Okay, aku Miss Cosmopolitan World 2023 go. Miss University Miss Woman Miss Woman.
ပြိတ်တဲ့အင်အားအများကြီးလိုအပ်တယ်ပေါ့နော်ဆိုတော့ကိုကိုယ်တိုင်စူးစမ်းရုံကဒီအားပေးမှုကလည်းအများကြီးလိုအပ်တယ်ပေါ့နော်ဆိုတော့သူတွေအားပေးမှုကိုအရန်ဟိုကဟိုအတိမတ်ပြပါတယ်ဟုတ်ကဲ့သူတို့အားပေးမှသာညီမတို့ဒီလိုရက်တင်နိုင်တာပေါ့နော်ဆိုတော့အဲ့ဒီအတွက်လည်းအရန်ကုန်ယူမိတယ်သူတို့အားပေးတယ်ဆိုတော့သူတို့အားပေးတဲ့အတွက်အကြောင်းညီမလည်းအများကြီးစူးစမ်းမယ်ဆိုတော့ကိုဟာကိုသိတယ်ပ
ပြောကြတယ်ပေါ့နော်ဆိုအရင်တုန်းကဆိုရင်အဲ့လိုတနာကပုံမှန်ဒီ အိမ်မှာပဲမက်ခဲ့တယ်ဒီပါဇက်အပြောနဲ့ပဲပြောခဲ့တယ်ပေါ့နော်ဒါမဲ့အခုအချိန်မှာတနာကိုယ်တိုင်းဒီလက်တွေ့အကောင့်ထဲဖွင့်နေပြီပေါ့နော်အဲ့ဒါကိုမြင်ပြီးတော့သူတို့ကအရင်အားကြတယ်သူတို့လည်းတနေ့တစ်ချိန်ချိန်မှာသူတို့ပြောမှန်ထားတဲ့နေရာကိုရအောင်သွားမယ်မောင်မောင်ကိုကြည့်ပြီးတော့ရအောင်သွားမယ်ဆိုတော့လာပြောကြတာလည်းရှိရေပေါ့နော်ဆိုတော့သူတို့နဲ့တနာနဲ့ပြောပြောလိုက်ပါတယ်မောင်မောင်န
be pungman min kle be phin ni ma so ai akha khe le ko jaw lo pho twa nyama aku di kan lan la de miss cosmopolitan world ga yue che da ko lak khan lai da bon no so nyama challenge kho lai da da akha khe ga lo a myai shi ma be ai akha khe le ko tana akaw song jaw phyet me akaw song lou sou twa me so aku le akaw song jaw sa ni de da phit de atwa chaung myanmar nai ngan ko sa pyu a ni ne bon no a ye chin shi de a lat media a ni ne taw bi taw yauk shin kai bi lo apere tu de atwa kaung song ya le ko yu la be ba me shin hoke ti ya ra ga do nai ngan 30 jaw bon no so a nya yi ba be hoke tana ko chicken a pe ja de tana ro rakhai ga ko tacha ni ya de ga ko a nya yi shi de bon no chicken a pe ja de tyauk tu tyauk chin ni ko jesu nya yi tin ma de so malaysia ma shi ni de a myo rue le la yauk pi lo a pe ja ba au 17 la bai 9 ye ni ma ဒီမနက် Malaysia နိုင်ငံရဲ့ကော်လံမြို့မှာကျင်းပမှာဖြစ်ပါတယ်ဆိုတော့မလေးရှားအမျိုးတွေလည်း လာရောက်ပြီးတော့အားပေးကြပါအောင်ဆိုတော့ဒီကမြန်မာနိုင်ငံကပြည်သက်တဲ့ချစ်ခင်တနောက်ချစ်ခင်အားပေးကြတဲ့လူတွေလည်းအားပေးကြပါအောင်အများကြီးစူးစမ်းနေပါတယ်ဆိုတော့ဟုတ်ကဲ့အားပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ကဲ့